ဘယ်မေကလာပါနော်အတူဖက်ယူကျူးချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မျှဝေပေးမှာကတော့အလွယ်လေးဆိုတဲ့ဟာသာဇာလန်လေးနဲ့မျှဝေပေးပါမယ်နော်ဒီလိုဟာသာဇာလန်လေးကိုကျန်နေတဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုအစိုးရကြည့်ရှုပေးဖို့လိုပါလိမ့်မယ်နော်ဒီလိုဇာလန်လေးတွေကိုအမြဲတမ်းကြည့်ရှုချင်တယ်ဆိုရင်တော့အတူဖက်ယူကျူးချန်နယ်ကိုလည်း လွယ်လေးမိတ်ဆက်ပြလို့နိုးလာတဲ့အချိန်မှာသူ့ဘေးဘီဝဲရကိုကြည်လိုက်တယ်သူကလူနာအိတ်ဆောင်ခံတဲ့ကကနေပေါ်မှာရှိနေပြီသူနှစ်ဘေးမှာသူနာပြူဆယ်ယာမတယောက်လဲရပြီးတော့စောင်းနေတာကိုတွေ့ရတယ်ခွဲစိတ်ခံတဲ့မှာအစစအရာရာချောချောမွေ့မွေ့ရှိရလာလို့သူကမေးလိုက်တယ်သူနာပြူဆယ်ယာမလေးကလည်းပြုံးပြီးအဆင်ပြေပါတယ်ရှင်အားလို့ချောချောမွေ့မွေ့ပါပဲကျွန်တော်ကခွဲစိတ်ခံရမှာကိုအရင်ကြောက်တာပြ ဘာလို့ကြောက်ရမှာလဲရှင်ဆိုရစရာဘာမှမရှိပါဘူးကျွန်တော်ကအမြဲတမ်းအလွယ်လွယ်တွေနဲ့ဂျူနေခဲ့ရတဲ့ဆိုတော့အမှတ်တိုက်ပြောရရင်အရန်ကြောက်တာပြသူ့ကိုမွေးစားခဲ့တဲ့ကလွယ်မခဲ့ရတဲ့အကြောင်းကိုစီကပတ်ကိုပြောပြလိုက်တယ်သူ့ကိုမွေးတဲ့အစေးရုံမှာကလေးချင်းမှားမိလို့သူ့အသက်70နှစ်သားလောက်ကြီးအာရှဒလင်မယားကိုသူ့မိဘလိုပဲမှတ်ယူခဲ့ကြတယ်သူ့မိဘဆိုတဲ့သူတွေကလည်း သူတို့ရဲ့ကလေးဟာဘာလို့အသားတွေဒီလောက်ဖြူပွေးပြီးမြေလို့လေးဟာပြူးနေရလဲဆိုတာကိုအဲ့ဒီတို့ကအစင်းစားလို့မရခဲ့ဘူးနောက်မှကလေးချင်းမမှတ်သေးပြီးသူ့ကိုသူ့ရဲ့မိရင်ဖာရင်တွေစီပြန်ပို့ပေးလိုက်ကြတယ်အတေအကြပြောရရင်တော့သူ့မိခင်ဖာခင်စီကိုပြန်ပို့ပေးတာပေါ့သူ့အဖေကသူ့အမေကိုနှဲ့အတော်ကြကြတဲ့ကပြေသွားခဲ့ပါပြီဘာလို့လဲဆိုတော့ဦးရောပါသူမိကလေးတယောက်ဟာ တယုတ်လို့ဖြူပွေးတဲ့ကလေးတယောက်ကိုမွေးလာလို့ပါတဲ့ကျွန်တော်နာမည်ကလည်းမှားပြီးရထားတာဗျရှင်းနာမည်ကလီလီယိုမဟုတ်ဘူးလားအမှန်ကကျွန်တော်ကိုလောက်ရိုးလို့မှတ်တာဗျအဲ့ဒါစီစေးရေးရိုးရောက်မှဘလို့ကနေဘလို့လို့ပြီးလီလီယိုဖြစ်သွားတာလဲကျွန်တော်လည်းမပြောတတ်တော့ဘူးလွယ်မမှုတွေကဒီမှာတင်အဆုံးသတ်သွားတာမဟုတ်ပါဘူးဗျသူကြောင်းတဲ့တော့လဲသူမကျူးလွန်ခဲ့တဲ့ပြင်းမှုတွေအတွက် ခဏခဏမှာပြီးအပြည့်ပေးခံခဲ့ရတယ်တက္ကသိုလ်ဝင်ခွဲစာမွေးဘက်ကိုလည်းသူကကိုထူးနဲ့အောက်ပေမဲ့ကွန်ပျူတာကစာရင်းမှားထုတ်လို့သူတက္ကသိုလ်တက်ခွဲမရလိုက်ကြဘူးပြီးခဲ့တဲ့နှစ်နှစ်လုံးသူစားတဲ့တယ်လီဖုန်းအခွန်ကားတွေကိုဆောင်နေရတာဗျရှေးလာတို့ကဆိုရင်တယ်လီဖုန်းမွေတွေတိုးတောင်းတောင်းဆောင်ခဲ့ရတာဗျရှင်ကနိုင်ငံကြားဖို့တွေခဏခဏခေါ်ပို့ရတယ်နော်အမေကလာဗျာကျွန်တော်အိမ်မှာ
ตุ๊กอัจฉาเตียงเนี่ยมาบีเลทาแค่ดาเปียไอ้ทางนี้ก็เลยอเซมไม่เปียเปียนบุบาลุอเซมไม่เปียยาดาแล้วสิตุ๊กอัจฉาเตียงเนี่ยมาบีเลทาแค่ดาสุดอจนกูตะแกเฉ็ดตามาบ่ฮู้เว้ยไอ้นี่ดอตูเฉ็ดแต่ตูสิกูเว้ยอเมดันตันตันนี่ดาบ่ลูมาบีคณะคณะอภาคะแค่ยาปูเด้ตูไม่อยู่ผู้ได้อจ้วยด้วยก็เลยอจ้วยตองได้ซะดิคณะคณะยาปูเด้ เสี่ยวหวงก็ดูกูอะกูโลเปียวดอดูตลอดเปียวตัวได้สุเป้เขมยาลูลอกก็มาเต็กจาจาในควยยาดอมามะฮู้บ่าวดาแลเสี่ยวหวงก็ดูกูลูมาบีเปียวมีดาบาเด้ตะเกะก็บ้ามาไม่เพลอกได้ยอกาบาอูเอเต้ป้าอยู่เลยบาอะกูเขมยาก็จนกูคว่เสิกขะได้มาบ่ามาอายุมาไม่ชีบูสุดอตลอดอยู่ยะแค่ดาบ่อเปียดีมาเต็งเปียวนี่เด้ลูนาบิวเสี่ยมาเลยเมญนะฮะ แต่โมเชนยุ่งเงาตัวบาดเลยอุ้ยแต่เบาเด้โหล่ะโหดเลยจนก็อุ้ยแต่เบาลูกพี่ทบวดด้วยซีอยู่กูยาวลาดเลยตุนับยุ่งเสียมาเลยจำเป็นอะไรได้สักก้าด้าสูเสียงก็ยอดจ้ากันเองไม่มาเพียงคว้าเสียดลูน่ามหูบูบอลเลยเดี๋ยววิดีโอเลดี้ก็เอซูดีจีชูอาเบด้าด้วยอัตุบ้านเจสุเดชิบาร์เลยดีลูวิดีโอเลดี้ก็อเมริกาจีชูเชนเดสุดอ แอดูว่ายูทูบชาแนลกูเลยซับสไครต์ลูกผมมันไม่ปานเนาะนอกจากวิดีโอดูมาอย่าลืมสตูบ้างไหมอาลูเวอแอดูเวจีซูติชิบาร์เลย